လူတွေဝိုင်းဝါဖို့လိုတယ်လို့ကျွန်တော်အမြဲတမ်းပြောတယ်။ဘာကြောင့်လဲဆိုရင်မိတ်ဆွေရဲ့ခန္ဓာကိုယ်မှာကြွက်သားပမာဏအင်မတန်နည်းပြီးတော့မိတ်ဆွေကအသက်တရာနေရတယ်ဆိုရင်တော့မိတ်ဆွေသည်ရှင်သန်မှုရဲ့အရေးတွေ quality of life ရောကြနေမှာဖြစ်တယ်။ကြွက်သားဒီကျွန်တော်ကြည်ကောင်းရောကာဗလာမောင်းလေးလို့ပုံပြဖို့မဟုတ်ဘဲနဲ့ကျွန်တော်တို့စားသမျှအစာအသောက်တွေက energy တွေကိုစုပ်ယူအသုံးပြုနိုင်တဲ့အကောင်းဆုံးတာဖို့အင်ဂျင်တစ်ခုဖြစ်တယ်ကြွက်သားက။ကျွတ်သားခန္ဓာကိုယ်မှာတိဆောက်ထားဖို့လိုတယ်အသက်30ကျော်လာပြီဆိုမာဆယ်မတ်ကအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေရော့ကြလာအဲ့တော့မိတ်ဆွေကအများစုကလက်ကျင်ကလို့ဆိုမနက်ပိုင်းကန်တော်ကြီးပတ်လည်မှာလမ်းလျှောက်နေကြဘလောက်ပူလမ်းလျှောက်တဲ့သူပြေးတဲ့သူရှိတယ် good ပါနှလုံးဆုပ်ကျန်းမာကြံ့ခိုင်မှုတို့ကောင်းတယ်ဒါပေမဲ့ရှင်သန်မှုရဲ့အရေးအသွေးတိုးတက်ဖို့အတွက်ကျွန်တော်ဝိမဖို့လိုတယ်ကားပလမောင်ဖြစ်စရာမလိုဘူးဒါပေမဲ့ခန္ဓာကိုယ်မှာကျွတ်သားတိဆောက်ဖို့အတွက်မိတ်ဆွေအခုဗီဒီယိုကြည့်နေမိတ်ဆွေက30ကျော်ပြီ40ကျော်ပြီ50ကျော်ပြီ it's okay ဘရောမနောက်မကြောက်ဘူးအခုပြန်စားလို့ရတယ်ဒီနေ့ပြန်စားလို့ရတယ်ကျွန်တော်တို့ဒီဘသူနဲ့မှပြိုင်မှာမဟုတ်ဘူးကျွန်တော်တို့ခန္ဓာကိုယ်ရဲ့စွမ်းဆောင်ရည်တိုးတက်လာဖို့ခန္ဓာကိုယ်မှာရှိတဲ့ကြွက်သားတွေ30ကျော်ရင်ဆုံးရှုံးမသွားဖို့ထိမ့်မယ်ပြီးတော့မှတစ်ဖြည်းဖြည်းချင်းတည်ဆောက်မယ်နှစ်နည်းပဲဝိမမယ်ပရိုတင်းလို့ခေါ်တဲ့အသားဓာတ်ကိုတိုးစားမယ်ဆိုရင်မိတ်ဆွေဘလောက်သက်သန်ရှင်သန်ရလဲအဲ့ဒီရှင်သန်ရတဲ့ကာလတစ်လျှောက်ဒီ quality of life လို့ခေါ်တဲ့ရှင်သန်ခြင်းအရသာပြည့်နေမှာဖြစ်တယ်။ဘာလို့ဆိုရင်တော့ကြွက်သားတွေခန္ဓာကိုယ်မှာ important နေပါတယ်ဆိုအသက်တရာနေရလဲအရသာရှိမှာမဟုတ်ဘူးလို့ဆိုကြပါတယ်။တွေးစရာတစ်ခုရရင် yes လို့မှတ်မိပါကျွန်တော်ကိုနိုင်ဦးပါကျေးဇူးတင်ပါတယ်။